Ya le chanje ga phopya che tai kaung kin taman 3 ba ha thawra evili tia ko ho ku twe chinou lo kaba ju ko yee ti la ni ba de du lo yu saung la le tadin saka mya ma tadi pe che mya ne yo lin che mya pa win ki krit do su jya chain jwa la chin twe lo at de chu tin pye si mu ri shi aw ti pe ni ba de Hello mingla ba khu lo chain nai ko pyin sin pe de phya thakin na ma ro kaba set set boun ji ba se 3M Personal Ministry ရဲ့ ဖျားသခင်တို့ကပတ်တော်လေးလာချင်းစီစဉ်မှာလိုက်လိုက်လဲလဲကြိုဆိုရပါတယ်။အခုစီစဉ်ကတော့ပတ်စင်ဥပုသ္စာပြေတင်တန်းဖြစ်ပါတယ်။ယနေ့အတွက်တင်ခန်းစာရဲ့ခေါင်းစဉ်ကတော့ရှင်ယာကုတ်ဩဝါဒစာအထဲမှာထာဝရဧဝံဂေလိတရားတော်ဆိုတဲ့တင်ခန်းစာ73ဖြစ်ပါတယ်။ယခင်တင်ကြားထားတဲ့ခေါင်းစဉ်တွေကိုပြန်နားထောင်လို့ပါက www.myanmar3am.org မှာတွေ့ရပါလိမ့်မယ်။နှုတ်ကပတ်တော်လေးလာမှုမစတင်ခင်မှာဖွင့်ပြမဲ့သန့်ရှင်းသောဝိညာဉ်တော်ဖရားကိုစုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့အသက်ရှင်၍သားသမီးတို့ကိုထာဝရမေတ္တာနဲ့ချစ်တော်မူသောဖရာယနေ့ရှင်ယကုတ်ဩဝါဒစာတစ်ခုလုံးတင်ပြီးနောက်ဆုံးတင်ခန်းစာနေဖြင့်ထာဝရဧဝံဂေလိတရားအကြောင်းကိုသားသမီးတို့ဆက်လက်လေ့လာမည်ဖြစ်ပါ၏ခဲအဆက်ဆက်၌ကိုရော်သည်သားသမီးတို့ကိုချစ်ပြီးကယ်တင်သောနိလန်းဒီတစ်ခုဤသာဖြစ်ပါ၏ထိုအကြောင်းအရာမှာထာဝရဧဝံဂေလိတရားဖြစ်ကြောင်းယနေ့သားသမီးတို့အသက်တပံပြန်လည်လေ့လာတဲ့အခါမှာသားသမီးတို့ကိုနားလည်ပြီးအသက်တာ၌ခံယူနိုင်ရသောအခွင့်ကိုပေးသနာတော်မူပါအချိန်နာဤကိုကိုရော်၏လက်တော်ထက်မှဆက်ကအနန္တဲ့အခါမှာတပါယောသားတော်ယေရှု၏နာမကိုမြှပြလက်ဆုတောင်းဆက်ကပါ၏ဖာဖျားသခင်အာမင်ထာဝရဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမြင်အမျိုးမျိုးရှိရင်ရှိပါလိမ့်မယ်ဒါပေမဲ့တမန်ကျမ်းစာထဲမှာတော့ဧဝံဂေလိဟာနှစ်ခုမရှိပါဘူးတစ်ခုတည်းရှိပါတယ်ဆိုလိုတာကတော့ဓမ္မတိကာလမှာရှိတဲ့လူတွေအတွက်ဧဝံဂေလိတရားတစ်ခုဓမ္မဟောင်းကာလမှာရှိတဲ့လူတွေဧဝံဂေလိတရားတစ်ခုဆိုတဲ့ပုံစံနဲ့ဘုရားသခင်ကကျွန်တော်တို့ကိုမကယ်တင်ခဲ့ပါဘူး။ကဘာဦးလူသားကြရှုံးချင်းကနေစပြီးတော့ဂယုဏတကားပိခရစ်တော်ကြွလာတဲ့အချိန်အထိကျွန်တော်တို့ကိုကယ်တင်ခြင်းဟာနိလန်တစ်ခုတည်းတာဖြစ်ပါတယ်။အဲ့ဒါတော့သခင်ယေရှုခရစ်တော်အားဖြင့်သာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာဒီနေ့အနည်းငယ်ကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်။ယနေ့ရွေးနုတ်ထားတဲ့ကျမ်းကတော့ယေရမိအနာဂတ်ကျမ်းအခန်းကြီး37ငယ်3မှာတွေ့ရပါတယ်။ထာဝရဘုရားသခင်အဝေးကထင်ရှား၍မိန့်တော်မူသည်ကားအကယ်စင်စစ်ထာဝရမေတ္တာနဲ့တင့်ကိုငါချစ်၏ထို့ကြောင့်ဂယုဏကျေးဇူးကိုတင်၌ကြမြင့်စွာပြတ်၏လို့ရေးထားပါတယ်ဓမ္မဟောင်းကျမ်းထဲမှာဖော်ပြထားတဲ့ဧဝံဂေလိတရားကြောင့်ကျွန်တော်နည်းနည်းကြည့်ရအောင်ဒီကနေ့ခက်မှာလူတွေကနှုတ်ကပတ်တော်ဝေငါတတ်ကြတာတော့ဩခရစ်တော်ဟာဆိုရင်လူတွေကပိညာတော်ကိုမဆောင်နိုင်လို့ခရစ်တော်ကအာမဖြစ်သေးပါဘူးဒီလူတွေပိညာတော်လည်းမဆောင်နိုင်ပါဘူးဆိုပြီးတော့ကားတိုင်းမှာအသေးခံတဲ့ပုံစံနဲ့ဒီကနေ့ဧဝံဂေလိတရားကိုဟောနေကြပါတယ်။တမန်ကျမ်းစာထဲမှာလည်းဒီလိုပဲရေးထားသလားဆိုတော့ကျွန်တော်တို့အနေနဲ့ကြည့်ဖို့သိဖို့အရန်အရေးကြီးတဲ့အချက်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကိုယ်တိုင်ကယောဟန်ခန်းကြီး14အငယ်6မှာငါလမ်းခရီးဖြစ်တယ်၊အသက်လည်းဖြစ်တယ်၊တမန်တရားလည်းဖြစ်တယ်။ငါကိုအမိမပြုတ်ပဲဘယ်သူမှခမည်းတော်ထံမရောက်ရလို့ပြောတဲ့အတွက်ကြောင့်ဘယ်သူမှဆိုတဲ့မိသူမြကောင်းကင်မရောက်ရဘူးဆိုတဲ့နေရာမှာဓမ္မဟောင်းကျမ်းထဲကလူတွေပါအပါအဝင်ကိုပြောနေခြင်းဖြစ်တဲ့အတွက်ကြောင့်ဓမ္မဟောင်းကျမ်းထဲမှာရှိတဲ့လူတွေအနေနဲ့ဧဝံဂေလိတန်းနဲ့သူတို့ဘယ်လိုဆက်ဆိုင်တယ်လဲဆိုတော့ဒီကနေ့တိဖို့လိုအပ်ပါတယ်ဆိုတော့ခရစ်တော်မတိုင်ခင်ကလူတွေကအနေဖြင့်ဧဝံဂေလိတရားကိုဘယ်လိုနားလည်ထားကြတယ်လဲဆိုတာကြည့်မယ်ဆိုရင်ပထမဆုံးအနေနဲ့အာဒံနဲ့ဧဝအပြစ်ထဲမှာကြာရှုံးပြီးတော့ဘုရားသခင်သူတို့ကိုဂတိပေးခဲ့တယ်။ကပောက်ကျန်ခိုင်း၃ငယ်၁၅ကိုဖတ်မယ်ဆိုရင်သင်နဲ့မိန်းမနဲ့၎င်းသင်ရဲ့မျိုးနွယ်နဲ့မိန်းမမျိုးနွယ်နဲ့၎င်းငါဒီရန်ညှို့ဖွဲ့စေမိသူဒီတင်းဤကောင်းကိုကြိတ်လိုက်မိတင်းဒီသူဤဖနှောင်းကိုကြိတ်လိုက်မိဟုမိန့်တော်မူဤဆိုတဲ့စကားမှာအနာဂတ်ကိုဟောထားခြင်းဖြစ်ပြီးခရစ်တော်ကြွလာမယ့်အကြောင်းနဲ့ခရစ်တော်ကစာတန်မှန်နဲ့တီးဟုသောရန်သူကိုကောင်းကြိတ်မဲ့အကြောင်းကိုဖော်ပြခြင်းဖြစ်တယ်။ဒါဟာကယ်တင်ခြင်းဧဝံဂေလိတရားဖြစ်တယ်။ဒီအရာကိုသာမျှော်လင့်ပြီးတော့အာဒံနဲ့ဧဝဟာသူတို့ရဲ့မျိုးဆက်ဟာဆိုရင်အဲ့ဒီမျှော်လင့်ခြင်းနဲ့သူတို့အသက်ရှင်လာခဲ့တာဖြစ်တယ်ဒုတိယတဦးအနေနဲ့အာပြတ်ဟံကိုကြည့်မယ်ဆိုရင်တားကိုပူဇော်ခဲ့တာတွေ့ရတယ်တားကိုပူဇော်ခြင်းကဘယ်သူပုံဆောင်တယ်လဲဆိုတော့ခရစ်တော်နောက်တစ်ကြိမ်မှာအသေးခံမဲ့အကြောင်းနဲ့ထိုတားတော်အသေးခံခြင်းအားဖြင့်အခုချိန်မှာသူပူဇော်ခိုင်းတဲ့တားဖြစ်တဲ့အီးဇက်ကိုသူမဆုံးရှုံးရခြင်းဖြစ်တယ်ဆိုတာသူခံစားပြီးတော့နားလည်လာတယ်ခမည်းတော်ရဲ့ခံစားချက်ကိုအာပြတ်ဟံကစာနာပြီးတော့နားလည်လာတာတွေ့ရတယ်အဲ့ဒီအတွက်ကြောင့်အာပြတ်ဟံအနေနဲ့ကယ်တင်ခြင်းဧဝံဂေလိဆိုတာဖယားကသားကိုအပြစ်မဲ့တဲ့သားကိုပူဇော်ပေးလိုက်ခြင်းဖြစ်တယ်ဆိုတာကောင်းကောင်းနားလည်ခဲ့တာတွေ့ရတယ်။နံပါတ်3အနေနဲ့မောရှေခက်မှာပတ်သက်ခါပွဲကျင်းပခိုင်းတယ်။ပတ်သက်ခါပွဲက
အီဂျစ်ပြည်နဲ့သူတို့ကျွန်းခံရနေရကနေသူတို့ထွက်မြောက်ရမယ့်အချိန်မှာသူတို့ကိုတိုးတကောင်စီတတ်ခိုင်းပါတယ်အဲ့ဒီတိုးရဲ့သွေးကိုသူတို့ရဲ့တကဝမှာသူတို့တုတ်ခိုင်းထားတာတွေ့ရတယ်တိုးအသွေးကိုတကားမှာတုတ်ထားတဲ့အိမ်မှန်ရင်ကောင်းကင်တမန်ကသူတို့ဖျက်ကျော်သွားတဲ့အတွက်ကြောင့်ဒါကို pass over လို့ခေါ်ခြင်းဖြစ်တယ်အဲ့ဒီအိမ်ဟာတည်ချင်းဘေးကနေလွတ်မြောက်သွားတာတွေ့ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တိုးတငယ်ကြောင့်သာလင်သူတို့ဟာတည်ချင်းကနေလွတ်မြောက်နိုင်ပြီးတော့မထိုက်တန်တော့လည်းပဲခန္ဓာပြည်ကိုဝင်စားရမယ့်အခွင့်သူတို့ရရှိသွားတယ်ဆိုတာသူတို့နားလည်ထားတာဖြစ်တယ်တခါတော့ကဆရာတပါးကကျွန်တော်ကိုပြောတယ်အမောရှိခက်တော့ကသူတို့ပြညတ်တော်စောင့်နေမစောင့်နိုင်တဲ့ခါကျခရစ်တော်လာအသေးခံရတယ်လို့ကျွန်တော်ကိုပြောပါတယ်ဆိုတော့ကျွန်တော်မိကွန်းတစ်ခုမေးမယ်လို့ဆရာလို့ဆိုကျွန်တော်မေးလိုက်တယ်ဒါဆိုရင်မောရှိခက်တော့ကယေဘရဟိတွေကဖခင်ကြောင့်တည်းမှာဗိမာန်တော်တည်းမှာဘာအလုပ်လုပ်တယ်လဲလို့ကျွန်တော်မေးလိုက်တဲ့ခါကျတော့သူကျွန်တော်ကဖြေပဲနဲ့တခြားအကြောင်းအရာပြောသွားတယ်အဲ့ဒီနေရာမှာစဉ်းစားဖို့ကမိမန်တော်ထဲမှာယစ်ပရဟိတ်တွေလုပ်တဲ့အလုပ်ကသူ့ကိုတတ်ပြီးတော့ယစ်ပူဇော်ခြင်းမှုဖြစ်တယ်ယစ်ပူဇော်ခြင်းဆိုတဲ့အရာကိုကဘာကိုပုံဆောင်တယ်လဲဆိုတော့ပညတ်တော်အားဖြင့်ကယ်တင်ခြင်းရတာမဟုတ်ဘဲနဲ့ဧဝံဂေလိတရားဖြစ်တဲ့ခရစ်တော်တနည်းတစ်ချိန်မှာအသေးခံမယ်ဆိုတော့သူ့ကောင်ကိုတတ်ခြင်းကိုပေါ်ပြနေခြင်းဖြစ်တယ်ဆိုတာကျွန်တော်အနေနဲ့သိစေချင်ပါတယ်တတိယအနေနဲ့ကျွန်တော်ဒါဝိကိုကြည့်မယ်ဆိုရင်ဇာလံ130အငယ်34မှာအိုးဖျားရှင်ထာဝရဘုရားကိုယ်တော်ဒီဒုစရိုက်အပြစ်များကိုမှတ်တော်မူလျှင်အဘယ်သူခံရနိုင်ပါမည်နည်းကိုတော်ကိုကြောက်ရွံ့စရာအကြောင်းရှိစေခြင်းကအပြစ်လွတ်ခြင်းအခွင့်ကိုပိုင်တော်မူ၏လို့ရေးထားပါတယ်အပြစ်လွတ်ခြင်းဟာဆိုရင်မရှိခဲ့ဘူးဆိုရင်ကယ်တင်ခြင်းလည်းမရှိနိုင်ဘူးဖခင်သခင်ကကျွန်တော်တို့အပြစ်တွေကိုအခမဲ့ခွင့်လွတ်ပေးတယ်ဆိုတော့ဒီနေရာမှာဒါဝိကဖော်ပြထားတာဖြစ်တယ်ဖခင်ကသာအပြစ်လွတ်ခြင်းမပေးခဲ့ဘူးဆိုရင်ဘယ်သူမှကယ်တင်ခြင်းမရနိုင်မယ့်အကြောင်းဖော်ပြနေခြင်းဖြစ်တယ်ဒါဆိုရင်ပရောဖက်ဟေရှေယကရောကယ်တင်ခြင်းနဲ့ပတ်သက်ဘယ်လိုမြင်လဲဟေရှေယ53ငယ်6မှာငါတို့ရှိသမျှသည်တိုးကဲတို့လမ်းလွဲလျက်ကိုလမ်းတို့အတီးတီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့ပေါ်၌တင်တော်မူ၏မေရှိယကယ်တင်ရှင်ကျွန်တော်တို့ကိုကယ်တင်ဖို့အတွက်နာကျင်ခြင်းနဲ့အသေးခံခြင်းတို့ပြုလုပ်မယ်ဆိုတာကိုဟေရှေယကကြိုတင်ပြောထားခြင်းဖြစ်တယ်ပြောချင်တာကတော့သူတို့ခက်တုံးကအေးဝင်ကလေးတရားရှိလားဆိုတော့ရှိတယ်အဲ့ဒီဧဝံဂေလိတရားကသူတို့ရဲ့ပက်ဆုပ်ပံမှာမဟုတ်ပဲနဲ့သူတို့ရဲ့အနာဂတ်မှာပေါ်လက်တန့်သောတိုးကလေးကိုမျောလင့်ခြင်းအပြင်သူတို့အဲ့ဒီနေ့မှာအပြစ်လွတ်ခြင်းနဲ့သူတို့ရဲ့ဧဝံဂေလိတရားဟာအဲ့ဒါပဲဖြစ်တယ်။ Prophet Yeremiah ကတော့ဘယ်လိုရေးထားလဲဆိုတော့နောင်ကာလအခါဤဒီလအမျိုးသားတို့၌ငါပေးအံ့သောဗရင်ရှင်တရားဟုမူကားငါထာဝရဘုရားသည်ငါဤပြည့်ညတ်တရားတို့ကိုသူတို့အတွင်းထဲသို့သွင်းမည်။သူတို့နှလုံးပေါ်မှာရေးထားမည်။ငါသည်သူတို့၏ဘုရားဖြစ်မည်။သူတို့သည်လည်းငါဤလူဖြစ်ကြလိမ့်မည်လို့ဖော်ပြထားပါတယ်။ဒါဆိုရင်သူတို့ဓမ္မဟောင်းထဲမှာရှိတဲ့လူတွေအေဝင်နီတရားဖြစ်တဲ့ခရစ်တော်ကိုမျော်နေတဲ့အတွက်ကြောင့်လာမယ့်အနာဂတ်မှာခရစ်တော်နဲ့ပြုမဲ့ဘရညင်တစ်မှာလူတွေကပြည့်ညတ်တရားကိုစောင့်ဆရာမလို့တော့ဘူးလို့ပြောနေသလားဆိုရင်မဟုတ်ဘူး။လိုလွန်းလို့နှလုံးသားအပေါ်မှာရည်ထားရမယ်လို့တောင်ဖော်ပြထားတာတွေ့ရတယ်။သဘောတရားကတော့အပြင်ကနေတမန်ဝန်ခံခြင်းဟန်ဆောင်ခြင်းမဟုတ်ဘဲနှလုံးသားထဲကနေဖရားရဲ့အလိုတော်တိုင်းအသက်ရှင်လို့သောစိတ်ဓမ္မတစ်ထဲမှာပရိညာအတစ်ကိုပေးမယ်ဆိုတဲ့သဘောတရားကိုပြောခြင်းဖြစ်တယ်။ဒါဆိုရင်ဒီပြည့်ညတ်တော်အကြောင်းကိုအဲ့ဒီခက်မှာရောရှိတယ်။လာမယ့်အနာဂတ်မှာဖြစ်တဲ့ခရစ်တော်ကြွလာပြီးတဲ့အချိန်မှာလည်းရှိမယ်လို့သူညွှန်းတဲ့အကြောင်းပြည့်ညတ်တော်ကြောင့်ကယ်တင်ခြင်းရတယ်လို့သူပြောနေခြင်းဟုတ်သလားဆိုရင်ဒီကနေ့ခက်ဆရာတွေကတော့ဟုတ်တယ်လို့သာပြောနေတာ။ဒါမဲ့သူတို့ခက်ကယေရမိ Prophet ယေရမိကအဲ့ဒါကိုညွှန်းနေခြင်းမဟုတ်ပဲねယေရမိညွှန်းနေခြင်းကဖယားသခင်ကိုယုံကြည်တော်သူမှန်လျင်သူတို့ရဲ့နှလုံးသားထဲမှာဖယားရဲ့အလိုတော်ဟာရေးထားပီးတာဖြစ်တယ်လို့ပြောနေခြင်းဖြစ်တယ်ဆိုတာဓမ္မဟောင်းခက်ကလူတွေကဒီဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့ဒီလိုမျှော်လင့်ခဲ့တယ်ဆိုတော့တွေ့ရပါတယ်ဆိုတော့ဒုတိယတစ်ခုအနေနဲ့ခရစ်ဝင်ကျမ်းထဲကဧဝံဂေလိတရားကိုကျွန်တော်ကြည့်မယ်ဆိုရင်ခရစ်တော်ကိုယ်တိုင်ကပျောက်သောသားကိုရှင်လုကာခရစ်ဝင်ခန်းကြီး15အငယ်17ကနေ32မှာဖော်ပြထားတာတွေ့ရတယ်ဒီကနေ့crusade လုပ်ဒီဖြစ်စေ effort လုပ်ဒီဖြစ်စေကျွန်တော်တို့အဓိကပြောရမယ့်အကြောင်းအရာတစ်ခုကတော့မဖြစ်မနေပြောတဲ့အကြောင်းအရာတစ်ခုကတော့ဖရာသခင်ကပျောက်သောသားကဲ့သို့သားတွေပြန်လာဖို့အမြဲတမ်းမျှော်လင့်တဲ့အကြောင်းပျောက်သောသူကဲ့သို့လိုက်ရှာတဲ့အကြောင်းနဲ့ပျောက်သောဒင်းကားကဲ့သို့လိုက်ရှာတဲ့အကြောင်းကိုကျွန်တော်တို့ပြောကြတာဖြစ်တယ်ဒီညမှာသူသဖြင့်ပျောက်သောသားဟာရှိတဲ့အရက်ကနေပြန်လာတဲ့အခြေအနေပဲအချိန်မဆိုပြန်လာလို့ရတဲ့အခြေအနေမှာဘုရားသခင်ကကျွန်တော်တို့ကိုထားနေတာဖြစ်တယ်။ပြောချင်တာခရစ်ဝင်ကျမ်းထဲကဧဝံဂေလိတရားဟာလည်းဘုရားသခင်ရဲ့အပြစ်လွတ်ခြင်းနဲ့သက်ဆိုင်နေတယ်ဝန်ခံခြင်းခွင့်လွတ်ခြင်းတွေနဲ့သက်ဆိုင်နေတယ်ဆိုတာတွေ့ရပါတယ်။
ပြီးတော့လူကာခန်းကြီး section ငယ်ကိုကနေ section မှာဗာတွေ့ရတယ်လဲဆိုတော့ဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့ Pharisee နဲ့အခွန်အခမ်းအကြောင်းတွေ့ရတယ် Pharisee ကသူပြုတ်သောဂျေဇူးတွေကိုဖော်ပြပြီးတော့ဖျားရှိမှချင်းကတိုးဝင်အခွန်အခမ်းကြီးရတော့နော်သူ့မှာမရှိတဲ့ကောင်းမှုကုသိုလ်နဲ့သူ့မှာပြုမိသောမာယဉ်ဝင်သောသူ့ရဲ့အခြေအနေကိုသူဖော်ပြပြီးတော့ဖျားစီမှာသူခွင့်လွှတ်ခြင်းတောင်းတဲ့ခါကျတော့သူတို့နှစ်ဦးထဲမှာတဦးကသာခွင့်လွှတ်ခြင်းခံပြီးတော့အိမ်ပြန်ရတယ်အဲ့ဒီလူကတော့အပြစ်နဲ့ပြည့်စုံသောသူဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုဘုရားသခင်ရဲ့နိုင်ငံတော်ဝင်စားဖို့နဲ့ဘုရားသခင်ရဲ့အလိုတော်နဲ့တွေ့ဖို့ဟာဆိုကိုယ့်ရဲ့ကောင်းမှုကိုဝါကြွားပြီးတော့ပြောတာထက်ဝန်ခံပြီးတော့အပြစ်ကိုဖော်ပြပြီးတော့နောင်သားရချင်းသာလင်ဘုရားသခင်ရဲ့ရှေးမောက်တော်မှာဧဝံဂေလိတရားတစ်ခုဖြစ်ပြီးတော့ခွင့်လွှတ်ခြင်းနဲ့ကျွန်တော်တို့ပူပြီးသက်ဆိုင်ကြောင်းကျွန်တော်တွေ့ရတာဖြစ်တယ်မဿဲခိုင်း26ငယ်28ထဲမှာဘုရားသခင်ရဲ့အသွေးတော်ဟာကျွန်တော်တို့ကိုအပြစ်ခွင့်လွှတ်နေခြင်းဖြစ်တယ်ဆိုတဲ့အကြောင်းဖော်ပြထားတာဖြစ်တယ်။တဘောတရားကတော့ကိုကအသွေးတော်ကိုအခမဲ့ရခြင်းဖြစ်တဲ့အတွက်ကြောင့်သူတပားကိုအခမဲ့ပြန်ပေးရမှာဖြစ်တယ်။ပြီးတော့ခရစ်တော်ကဒီအသွေးတော်ကိုကျွန်တော်တို့တောင်းခြင်းမဟုတ်ပဲသူဟာနဲ့သူကျွန်တော်တို့ကို offer တကယ့်ကိုပေးခြင်းလို့ချစ်လို့ပေးခဲ့တာဖြစ်တယ်။ယောဟန်ခရစ်တင်ငယ်တိကနေ၃မှာခရစ်တော်ဟာလူသားတိကိုခံယူတဲ့အကြောင်းသူဟာဖျားဖြစ်တဲ့အကြောင်းဖျားစင်စစ်ဖြစ်လက်ပြင်လူတွေထဲမှာလူသားကဲ့သို့အသွေးသားကိုခံယူပြီးကျွန်တော်တို့အထဲမှာခံလာမွေးတဲ့အကြောင်းနဲ့ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်တဲ့အကြောင်းဖော်ပြထားတာတွေ့ရပါတယ်ဆိုလိုတာကတော့ကျွန်တော်တို့ကိုဖခင်သခင်ကရွေးနှုတ်ခြင်းအမှုမှာဆိုရင်ကျွန်တော်တို့သာခရစ်တော်ကိုယုံကြည်မယ်ဆိုရင်သူ့ရဲ့အသွေးတော်အထဲမှာကျွန်တော်တို့အပြစ်ခွင့်လွှတ်ခြင်းကျွန်တော်တွေ့ရပြီးတော့ကျွန်တော်တက်တာမှာရှင်းလင်းတဲ့အတ္တနဲ့နေထိုင်နိုင်ရမှာဖြစ်ပါတယ်ဆိုတာတွေ့ရတယ်ဆိုတော့ခရစ်ဝင်ကျမ်းထဲမှာတွေ့ရတဲ့ဧဝံဂေလိတရားတော့ခရစ်တော်ရဲ့အသွေးကိုပုံဆောင်ခြင်းဖြစ်တယ်ခရစ်တော်ကိုဗဟုပြုခြင်းဖြစ်တယ်နောင်တရခြင်းဖြစ်တယ်ခမည်းတော်စီပြန်လာခြင်းဖြစ်တယ်အဲ့ဒီအရာတွေကိုပုံဆောင်ထားတာတွေ့ရပါတယ်တတိယတစ်ခုအနေနဲ့တော့ရှင်ပေါလုဩဝါဒစာထဲကဧဝံဂေလိတရားကိုကျွန်တော်ကြည့်မယ်ဆိုရင်ရှင်ပေါလုအနေနဲ့သူတိထားတဲ့နှုတ်ကပတ်တော်သူဟာကျမ်းစာကိုအရန်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်ပညာရှိတွေပြောတာကတော့ဒီကနေ့ခက်ကျွန်တော်တို့ PhD နဲ့ level နဲ့ညီတဲ့ပညာကိုသူတို့ခက်တော့10နှစ်တင်ရတယ်လို့ပြောပါတယ်ဒီ10နှစ်တင်ရတဲ့ဟာသူ့အနေနဲ့10နှစ်ထက်တင်ရတယ်လို့ပြောပါတယ်ပြောချင်တာတော့ရှင်ပေါလုဟာဆိုရင်သူတပားထက်ပိုပြီးထူးခြားထက်မြက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဒါပေမဲ့သူတည်ထားတဲ့ပညာတရားတွေနဲ့သူတည်ထားတဲ့အကြောင်းအရာတွေအားဖြင့်ခရစ်တော်ကိုသူရှာလို့မတွေ့ခဲ့ပါဘူးတနည်းအားဖြင့်ပြောမယ်ဆိုရင်သူ့ရဲ့အတ္တတရားတွေအကုန်လုံးကသူ့ရဲ့မျက်စိကိုကာကွယ်ခဲ့ပြီးတော့ဒီအရာတွေကသူဖျားကိုမြင်ဖို့အတွက်အခက်အခဲဖြစ်စေခဲ့ပါတယ်။ဒါပေမဲ့တနည်းတရားတော့သူဟာခရစ်တော်ရဲ့လူတွေကိုညှင်းဆဲဖို့သွားတဲ့အချိန်မှာခရစ်တော်ကိုယ်တိုင်ကဓမ္မသက်လမ်းမှာသူ့ကိုဖမ်းပြီးတော့သူ့ရဲ့အဖုံးအကာတွေကိုပယ်ဖျက်ပေးခဲ့ပါတယ်။အဲ့ဒီအတွက်ကြောင့်တမန်တရားကိုသူနားလည်ခဲ့ပြီးတော့ဧဝံဂေလိတရားဆိုတာဘာလဲဆိုတာသူနားလည်လာတာဖြစ်တယ်။ဝိညာဉ်တော်ကသူ့ရဲ့အဖုံးအကာတွေကိုဖယ်ရှားလိုက်တဲ့အချိန်မှာသူ့ရဲ့သက်သာလုံးဝပြောင်းလဲသွားပြီးတော့ယခင်ကသူ့ရဲ့အကျင့်ကြံပြုမှုတွေကိုသူ့အနေနဲ့အားကိုးခဲ့မိတဲ့အရာတွေကိုပြောင်းပြန်ဖြစ်ပြီးတော့ဖယားသခင်ရဲ့ဧဝံဂေလိတရားဆိုတာဖယားသခင်ကပေးတဲ့အသွေးတော်ကြောင့်သာလျှင်ကယ်တင်ခြင်းရနိုင်တယ်ကျေးဇူးတော်ဖြစ်တယ်ဆိုတော့သူကောင်းကောင်းသဘောပေါက်လာတဲ့အချိန်နင်းမှာရှင်ပေါလုရောက်သွားတာတွေ့ရတယ်အဲ့ဒါတော့နှစ်ကောခန်းကြီး၃ငယ်နှစ်ကနေ6 14ကနေ16တွေမှာတွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ဧဝံဂေလိတရားဆိုတာဖယားသခင်ကဖယ်ရှားပေးတဲ့အဖုံးအကာတွေကိုဖယ်ရှားပေးမှနားလည်နိုင်တဲ့အရာတွေဖြစ်တယ်ဆိုတာသူသိလာတယ်။နောက်တစ်ခုကတော့ဘုရားသခင်ရဲ့တကိုးတော်အကြောင်းဖြစ်တယ်။ယောမခိုင်းတင့်ငယ်16နဲ့19မှာတွေ့ရတယ်။ဘုရားသခင်ရဲ့ဧဝံဂေလိတရားဆိုတာကယ်တင်ခြင်းရဖို့ကူညီပေးတဲ့ဘုရားရဲ့တကိုးတော်ဖြစ်တယ်။အဲ့ဒီတကိုးတော်ကိုယုံကြည်ခြင်းနဲ့ပဲသုံးလို့ရတယ်ဆိုတာကိုရှင်ပေါလုကကောင်းကောင်းမွန်မွန်နားလည်ခဲ့တာတွေ့ရတယ်။ပြီးတော့ယောမခိုင်းကြီး3အငယ်24ကနေ26မှာလည်းဘာတွေ့ရတယ်လဲဆိုတော့အသွေးတော်ရဲ့တကိုးကိုပဲဆက်လက်ပြီးတော့ရေးထားတာတွေ့ရတယ်အသွေးရဲ့တကိုးသာမပါခဲ့ဘူးဆိုရင်ဧဝံဂေလိတရားကိုလုံးဝနားမလည်နိုင်တဲ့အကြောင်းဖော်ပြထားတယ်အဲ့ဒီမှာအချက်၃ချက်ပါတယ်နံပါတ်၁ချက်ကတော့ဖျားသခင်ရွေးနှုတ်ခြင်းရွေးနှုတ်ခြင်းဟာဆိုရင်အပြစ်ရဲ့အခကိုစပ်ပေးခြင်းဖြစ်ပြီးတော့ကျွန်တော်တို့ကိုအပြစ်စီရနေဖျားသခင်အတွက်ပြန်လဲရွေးပေးခြင်းဖြစ်တယ်ဒုတိယတစ်ချက်နေဖြောင့်မတ်ခြင်းအပြစ်ကနေလွတ်ယုံပြင်မကအောင်ကျွန်တော်တို့ကျေးဇူးတော်အားဖြင့်ကျွန်တော်တို့တန့်ရှင်းစေပြီးတော့ဖြောင့်မတ်တော်သူလို့သတ်မှတ်ထားတာဖြစ်တယ်။နံပါတ်3တခုအနေနဲ့ခွင့်လွှတ်ခြင်းဘုရားသခင်ကသူ့စီမှာပြန်လာတဲ့လူကိုလက်ခံတယ်လို့တခါတလေပြန်မမိရင်တောင်ဘုရားသခင်စီပြန်လာမယ်ဆိုရင်အမြဲတမ်းခွင့်လွှတ်တဲ့အကြောင်းအတိတ်မှာရှိတဲ့အပြစ်တွေကိုဘုရားသခင်လုံးဝမအောင်မေ့တော့ဘဲနဲ့ခွင့်လွှတ်တဲ့အကြောင်းဒီအကြောင်းအရာကိုရှင်ပေါလုထဲမှာတွေ့ရပါတယ်။ဆိုတော့ရှင်ပေါလုရဲ့ရေးထားတဲ့ဧဝံဂေလိတရားက
ဖြောင်းမှတ်ချင်းကိုဘယ်လိုရတယ်လဲဆိုတော့ခရစ်တော်ရဲ့အသွေးတော်အားဖြင့်သာလင်ရတယ်ဆိုပြီးတော့ခရစ်တော်ကိုဗဟုပြုထားတဲ့ဧဝံဂေလိတရားဖြစ်ပါတယ်နောက်တစ်ခုကတော့ဟေဘရဲ့ဩဝါဒစာထဲမှာတွေ့ရတဲ့ဧဝံဂေလိတရားဖြစ်ပါတယ်ဖယားသခင်သူတို့ကိုခေါ်တယ်ဒါပေမဲ့သူတို့ကပြန်ပြန်ထွက်ပြေးသွားတယ်ဘာဖြစ်လို့လဲဆိုတော့သူတို့အသက်တာမှာနှလုံးသားနဲ့ပြောင်းလဲခြင်းမရှိဘဲန
mu ga nwa sai ye twe di a pye ko ma pe nai ya lo phaw pya tha ba de so ma song lin de yit myo ko tu lo pu zor de a kha ma tu lo atet ta ma da ko tu lo na ma le nai da le phin phin me ba be phin phin tu lo ha na ma khan de lu myo de khu phit la da twe ya de he pye khan yin shet nge ko ma prathama brinyan taya ko thawara phaya di a pye tin yin mai daw mu ri ga nga ri i lu myo i bo be ro ko let swae ye a ku tu pi ma saung twa daw a kha သူတို့နိုင်ငံပေးသောဘရင်းညံတရားနှင့်ခြားနာသောဘရင်းညံတရားအစ်စ်ကိုဣသေလလူမျိုးသားယူဒမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်အရင်ငါပေးပူးသောဘရင်းညံတရား၌သူတို့သည်မတီကြငါဒီလဲသူတို့ကိုမကြည့်မရှုမပြုစုပဲနေ၏လို့ရေးထားပါတယ်ဆိုတော့အခန်းငယ်30ကိုကြည့်လိုက်မယ်ဆိုရင်နောင်ကာလခါဣသေလအမျိုးသားတို့၌ငါပေးအပ်သောဘရင်းညံတရားဟုမူကားငါထာဝရဖျားသည်ငါပညာတို့ကိုသူတို့၏စိတ်ဝိညာဉ်ထဲသို့သွင်းမိသူတို့နှလုံးပေါ်မှာရေးထားမိငါသည်သူတို့၏ဖျားဖြစ်မိသူတို့၏လည်းငါ၏လူဖြစ်ကြလိမ့်မည်လို့ရေးထားပါတယ်ခုနကပရောဖက်ယေရမိရေးထားတာနဲ့တူတူပဲဖြစ်တယ်သူတို့ရဲ့နှလုံးပေါ်မှာပြညတ်တရားကိုရေးပြီးတော့အရင်တုန်းကမတီတဲ့နွားတို့သွေးတို့စိတ်တဲ့သွေးတွေမဟုတ်တော့ပဲနဲ့ခရစ်တော်ကိုယ်တိုင်ရဲ့စုံလင်သောရစ်မျိုးဖြစ်တဲ့ခရစ်တော်ကိုယ်တိုင်ရဲ့အသွေးကိုအသုံးပြုမယ်ဆိုတဲ့အကြောင်းဖော်ပြခြင်းဖြစ်တယ်အဲ့လိုအသုံးပြုခြင်းအားဖြင့်အလိုတော်နဲ့ညီပြီးတော့ဟေပြဲ30ငယ်30မှာဗာဆက်ဆက်ရေးတဲ့ဆိုအလိုတော်နဲ့အညီယေရှုခရစ်ကိုတော်ကိုတခါတည်းပူဇော်သောအားဖြင့်ငါတို့ဤစင်ကြခြင်းတို့ယောက်ျားဤလိုရေးထားပါတယ်ဆိုတော့နာခံသောလူမျိုးတစုပေါ်လာပြီးတော့အဲ့ဒီလူမျိုးစုဟာအရင်တုန်းကလိုကြောက်ပြားပေါ်မှာပြည့်ညက်တရားမထားတော့ဘဲနဲ့သူတို့နှလုံးသားပေါ်မှာဖရာသခင်ပြည့်ညက်တော်ရေးထားခြင်းအားဖြင့်ဆုံးလင်သောယစ်မျိုးဖြစ်တဲ့ခရစ်တော်ကိုအမြဲတမ်းတည်ရပြီးနှလုံးသားထဲမှာပြည့်ညက်တော်ရှိတဲ့အတွက်ကြောင့်ဖရာသခင်ရဲ့နာခံသောလူမျိုးဖြစ်လာမှာကိုဖော်ပြခြင်းဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဟေပြဲဩဝါဒစာထဲမှာတွေ့ရတဲ့ဧဝံဂေလိတရားဆိုတာစိတ်အသွေး၊နွားအသွေးအဲ့ဒါတိုးအသွေးတွေကိုပုံဆောင်နေခြင်းပုံပဲနဲ့ခရစ်တော်ရဲ့အသွေးကိုသာညွန်းခြင်းဖြစ်ပြီးအဲ့ဒီခရစ်တော်ရဲ့အသွေးကိုညွန်းသောအရာသည်ဧဝံဂေလိတရားဖြစ်တဲ့အကြောင်းထိုအရာနဲ့ဆက်ဆက်သောဖျားသခင်ရဲ့ပြည့်ညတ်တော်ကိုလည်းနှလုံးသားထဲမှာတွန်းရေးထားမဲ့အကြောင်းဟေပြဲဩဝါဒစာထဲမှာရေးထားတာတွေ့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ဗျာဒိတ်ကျမ်းထဲမှာတွေ့ရတဲ့ဧဝံဂေလိတရားကျွန်တော်အနည်းငယ်ကြည့်မယ်ဆိုရင်ဗျာဒိတ်ခန်းကြီး30အငယ်6နဲ့ခွန်မှာဖျားသခင်ကျွန်တော်မျိုးပရောဖက်တို့အားဝမ်းမြောက်စရာတရင်ကိုဗျာဒိတ်ထားတော်မူသည်နှင့်ဆတ်ဆိုင်သောဖျားသခင်ဤနဲ့နှဲသောအရာသည်ကာလမနှေးဘဲတသမကောင်းကင်တမန်တဘိုးမုတ်ချင်းအတန်မြည်သောနေ့ရက်ကာလ၌ပြည့်စုံခြင်းတို့ရောက်မည်လို့ရေးထားပါတယ်ဗျာဒိတ်ခန်းကြီး30အငယ်6နဲ့ခွန်မှာတွေ့ရတယ်ဆိုတော့ဒီနေရာမှာဧဝံဂေလိတရားအရှိန်အဟုန်ပြင်းထန်စွာနဲ့ဟောရတဲ့အချိန်ကာလရောက်လာလိမ့်မယ်ဒီအချိန်ကာလဟာဆိုရင်ဗျာဒိတ်ခန်းကြီး14အငယ်6မှာနောက်ဆုံးသောခေါ်တဲ့အချိန်ဖြစ်တယ်လို့ဖော်ပြနေခြင်းဖြစ်တယ်တဘောတရားအဖြစ်မြေကြီးပေါ်မှာနေသောသူသည်ဟူသောအတိအသည့်ဘာသာစကားကိုပြောသောလူမျိုးနွယ်ခတ်သိန်းတို့အားထာဝရဣဝင်ဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကားလို့ဗျာဒိတ်ခန်းကြီး14အငယ်6မှာဖော်ပြထားပါတယ်ဆိုတော့ထာဝရဣဝင်ဂေလိတရားကိုဟောရတဲ့ကောင်းကင်တမန်တစ်ပါးကခုနကဝမ်းမြောက်စွာနဲ့လှုပ်ရှားအရှင်ဟုန်ပြင်းထန်စွာလှုပ်ရှားတဲ့အချိန်မှာနောက်ဆုံးခေါ်နေတဲ့နောက်ဆုံးဖိတ်ခေါ်တဲ့ကိုကောင်းကင်တမန်3ပါးအားဖြင့်ဖော်ပြထားတာတွေ့ရပြီးတော့နောက်ဆုံးမှာဒီခေါ်ချင်းခံရတဲ့ပုံကိုယ်ရဲ့ထူးခြားချက်ကိုဗျာဒိတ်ကျမ်းခန်းကြီး14ငယ်7နှစ်အခန်းကြီး7နှစ်ငယ်7ခုမှာဘယ်လိုရေးထားတယ်လဲဆိုတော့ဖျားသခင်ပြည့်ညတ်တော်ကို၎င်းယေရှုယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့ဒီဤရနဲ့တီးခံเสียရာအကြောင်းရှိ၏လို့ရေးထားပါတယ်ဖျားသခင်ရဲ့တန်ရှင်းသူလို့တတ်မှတ်ခံရတဲ့လူတွေမှာထူးခြားချက်နှစ်ခုရှိတာပထမတစ်ခုကပြည့်ညတ်တော်ကို၎င်းဒုတိယတစ်ခုကယေရှုယုံကြည်ခြင်းကို၎င်းစောင့်ရှောက်သောသူလို့ရည်ထားတာတွေ့ရပါတယ်ဆိုလိုတာကတော့ဓမ္မဟောင်းကျမ်းထဲမှာလူတွေကပြည့်ညက်ဆောင်ပြီးတော့ဓမ္မတိကာလမှာခရစ်တော်ကြောင့်ဆိုတဲ့ဇကားကလူဇကားဆရာတွေပြောတဲ့ဇကားလာဖြစ်ပြီးတော့ဓမ္မကျမ်းစာထဲမှာကဘာဦးကနေကြည့်ပြီးတော့ဒီကနေ့ထိကြည့်မယ်ဆိုရင်ခုနကကျွန်တော်ရှင်းပြပြီးသားဓမ္မဟောင်းကာလမှာလဲခရစ်တော်ကိုပဲညွန်ခြင်းအသွေးတော်ကိုပဲညွန်ခြင်းနဲ့ပြည့်ညက်တော်
သူတို့ကြောက်ပြားပေါ်မှာထားခဲ့ခြင်းပြီးတော့ဓမ္မတိကာလမှာဧဝံဂေလိတရားခရစ်ဝင်ကျမ်းတွေမှာဖြစ်စေရှင်ပေါလုရေးထားတဲ့ကျမ်းမှာဖြစ်စေဟေဘရဲမှာဖြစ်စေကျွန်တော်ကြည့်မယ်ဆိုရင်ခရစ်တော်ကိုပဲမိမောင်းထိုးပြီးတော့နှလုံးသားထဲမှာပညတ်တရားရေးထားမယ်အကြောင်းဒီအကြောင်းအရာအချက်နှစ်ချက်နဲ့ပြည့်စုံနေတာတွေ့ရတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်သာဝရဧဝံဂေလိတရားဟာဆိုရင်တနည်းအားဖြင့်ဖယားကိုယုံကြည်ပြီးနောင်သားရခြင်းတဲ့လူတွေခရစ်တော်ကိုပုံဆောင်ပြီးတော့ဖယားသခင်ကိုမျက်မှောက်မပြုခြင်းပဲနဲ့ဖယားကိုပုံကန်ခြင်းတဲ့လူတွေတရားစီရင်ခြင်းဖြစ်တဲ့တနည်းကျရင်ပြည့်ညတ်တော်တိုင်းတရားစီရင်မှာဖြစ်တဲ့အတွက်ကြောင့်တနာခြင်းရှိတယ်လို့တရားမြတ်ခြင်းဆိုတဲ့အစကား Justice and Mercy ပေါ့နော်အဲ့ဒီနှစ်ခုစလုံးတွင်တွဲနေတဲ့အကြောင်းဧဝံဂေလိတရားမှာလက်ခံတဲ့လူတွေအရန်အစဉ်ပြေပြီးတော့ဖရားရဲ့ကုံကျေးဇူးတော်ကိုချီးမွမ်းမကုန်နိုင်အောင်ဖြစ်ပေမဲ့လို့တစ်ဖက်မှာဧဝံဂေလိတရားဆိုတဲ့အရာကိုလက်မခံတဲ့လူအတွက်တရားစီရင်ခြင်းကလိုက်လာမယ်ဆိုတဲ့အကြောင်းအရာကျွန်တော်တွေ့ရမှာဖြစ်တယ်ဆိုတော့တမန်ကျမ်းစာတစ်ခုလုံးကဧဝံဂေလိတရားကိုပဲဟောနေခြင်းဖြစ်တယ်ဘသူကိုပဲမိမောင်းထိုးပြတယ်ဆိုတော့ခရစ်တော်ကိုပဲမိမောင်းထိုးပြတာဖြစ်တယ်ခရစ်တော်ဟာကျွန်တော်တို့အပြစ်ထဲကနေကယ်တင်သောဖရားဖြစ်တယ်အပြစ်ဒုစရိုက်ကိုနောက်တစ်ချိန်မှာပြုလို့ဖို့ရန်ကျွန်တော်တို့ကိုခွန်အားပေးသောဖရားဖြစ်တယ်ဒါပေမဲ့ဖရားကိုလက်မခံတော်သူဖယားကိုညင်းပယ်တော်သူဖယားကိုဂယုမဆိုင်တော်သူတွေအနေနဲ့တော့သူတို့ခံရမဲ့ဒုက္ခခံရမဲ့အပြစ်ငရဲကတော့သူတို့ကိုစောင့်နေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဖယားသခင်ရဲ့တန်ရှင်းသောလူတွေဖြစ်မယ်ဆိုရင်တက်ဖယားသခင်ယေရှုခရစ်ကိုယုံကြည်ပြီးတော့နဲ့ပညတ်တော်တို့ကိုစောင့်ရှောက်တော်သူဖြစ်တယ်လို့တမန်ကျမ်းစာကအတိအလင်းပြောထားတာတွေ့ရပါတယ်ဆိုတော့ရှင်ယာကုတ်ကလည်းဒီအကြောင်းအရာတွေကိုပဲပြောထားတာဖြစ်တယ်အကျင့်အားဖြင့်ကယ်တင်ခြင်းရတယ်လို့ဆိုလိုခြင်းမဟုတ်ဘဲနဲ့ယုံကြည်ခြင်းဆိုတာအကျင့်သာမတွဲခဲ့ဘူးဆိုရင်ပါဇက်နဲ့ပဲယုံကြည်တာဖြစ်ပြီးတော့တကယ်ယုံကြည်ခြင်းလို့အရာမရောက်ပါဘူးလို့တွင်တင်နေခြင်းဖြစ်တဲ့အတွက်ကြောင့်သူတို့တရားတွေတမန်ကျမ်းစာတအုပ်လုံးထဲမှာရှိတဲ့ဧဝံဂေလိတရားဟာတစ်ခုတည်းဖြစ်တယ်လို့ကျွန်တော်အနေနဲ့အဆုံးသတ်ရင်းနဲ့အားပေးခြင်းပါတယ်ကျမ်းနာစုအရောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေခဏလေးဥညွတ်ပြဆုတောင်းရအောင်အသက်ရှင်ရသည်သမီးတို့ကိုချစ်တော်မူသောဘုရားယနေ့ကျမ်းနာရသောသာဝရဧဝံဂေလိတရားအကြောင်းကိုဟောကြားသောအခါဘုရားရှင်တန်ရှင်သောဝိညာဉ်တော်သည်ကျမ်းနာစုအရောက်စီတိုင်းသာလုံသားထက်၌ပြည့်ပြင်းခြင်းရှိ၍နှုတ်ကပတ်တော်ကိုခံယူခြင်းအသက်တာ၌လိုက်လျှောက်ခြင်းဖြစ်နိုင်ဖို့ရန်မဆာတော်မူပါပညတ်တရားကို၎င်းယေရှုယုံကြည်ခြင်းကို၎င်းဆောင်းလျှောက်သောတန်ရှင်သူများဖြစ်စေတော်မူပါယေရှုတော်ပေါင်းကြီးတဲ့ချင်းမွန်ရင်တခင်ယေရှုနာမတော်မြင်နဲ့ဆုတောင်းအပ်ပါ၏ဖာပြသခင်